မင်္ဂလာပါမော်နီကာချန်နယ်အပြင်ကြွေးပါရဒီနေ့မော်နီကာတို့ဘာကိန်းဆုံးမှာလဲဆိုတော့ Lily Diary ဆိုတဲ့ဂိမ်းလေးဆုံးမှာပေါ့နော်ကဲဒီဗီဒီယိုလေးမစခင်မှာမော်နီကာရဲ့ channel လေးကို like and subscribe လေးလိုဝင်မေးပါနဲ့နော်ပို့ပြီး support ပေးခြင်းတဲ့လူတွေက VPN လေးခံပြီးတော့မော်နီကာရဲ့ဒီဗီဒီယိုလေးကိုကြည့်ဝေးစေချင်ပါတယ်ကဲဒီရဲ့ပိုင်းတွင်းတော့မော်နီကာကပျောက်နေရပေါ့နော်ဘာလို့လဲဆိုတော့ဗီဒီယိုလေးတင်ရမှာလဲပြင်းနေရပြီးတော့ဂိမ်းဆုံးမှာလဲဟိုပါပေါ့ဂိမ်းအစ်စ်လေးလည်းမတွေ့တော့နောက်တစ်ခါကျတော့ဟိုပါဗီဒီယိုအိုင်ဒီယာလည်းမရှိတိတ်မရှိတော့ဘူးဘာလို့အကြောင်းလို့ဟိုဆော့စေ့ချင်တဲ့ဂိမ်းလေးရှိရင်တော့ comment မှာရေးခဲ့ပြီးပါတော့မော်နီကာ comment နေတော့တိတ် like မကြည့်နိုင်ဘူးအကြောင်းတီးခံပေးပါတော့မော်နီကာမအားလို့ပါခဲဂိမ်းနဲ့ဝင်ကြမယ်အဲ့ character လေးကတော့မော်နီကာလှုပ်ထားတဲ့ဟာလေးဝင်သူကအင်ဂျီပဲလဲပေးလို့ရတယ်ဒီဂိမ်းရပါတော့ကဲဆက်လိုက်ကြအောင်မော်နီကာကဆွဆွာမိန်ကလေးလုပ်ပြီးသွားရေဆိုတော့ယောက်ျားလေးလုပ်မှာပေါ့နော်အားကြောင့်မလို့မော်နီကာကဘလို့ယောက်ျားလေးလုပ်မှာလဲဆိုတော့ဒီထဲမှာပေါ့နော်ဟွာမိန်ယောက်ျားလေးဆိုတော့ဟန်ဆမ်ပုံလေးပူကြိုက်တယ်ပေါ့နော်အားကြောင့်မလို့တည်ငြိမ်ငြိမ်ပုံလေးကိုရွေးပြီးတော့လုပ်မှာပေါ့နော်ဒီထဲမှာတော့ဟိုဟာယောက်ျားလေး accessory ကနည်းတယ်ပေါ့နော် main ကလေးဟာရများတယ်မြခုံးမွေးရောမော်နီကာဒီတိုင်းလေးပဲဒါလေးပဲယူလိုက်တော့မယ်ပြီးတော့မျက်လုံးကိုကြတော့အရင်ပြောင်းနေတဲ့ပုံစံမျိုးကြီးမကြိုက်ဘူးပေါ့နော်ဒီတိုင်းဆွဆွာပုံလေးပဲထားလိုက်မယ်ပြီးတော့ဗစက်ကကြတော့အလိုအရင်ဒါကြကြီးဟာနေပုံစံမျိုးကြီးဆိုလို့ရှိရင်ယောက်ျားလေးနဲ့မလိုက်ဘူးလေတည်ရမလားပြောင်းဆက်ဆက်နဲ့ဖြစ်နေရဆိုတော့အဲ့လိုတည်တည်ငြိမ်ငြိမ်ပုံလေးပဲယူလိုက်မယ်ကဲပါနီရေကတော့ယောက်ျားလေးမှာတော့အချို့ enemy ပုံလေးမှာတွေ့ရဒါပေမဲ့ monica ကတော့အဲ့လိုကြီးမကြိုက်ဘူးဘောနော်တည်တည်ငြိမ်ငြိမ်ပဲလှုပ်ချင်တဲ့အတွက်ကြောင့်မလို့အဲ့အားတော့မယူတော့ဘူးအိမ်မှာဘောနော်နင်းနေတော့ချိန်ချောင်းရဲ့မော်နီကာအိမ်မှာရှောက်ရွေးနေတာဘောနော်အကြောင်းလို့နင်းနေလေးတီးခန့်ပေးပါလို့ကဲမော်နီကာမက်စ်လေးနဲ့ပဲလွှတ်လိုက်တော့မယ်ဘောနော်ချုပ်ပကောင်းလို့mask ကြီးအုပ်နေတဲ့ပုံစံမျိုးကလည်းမျက်နှာမမြင်ရမှာဆိုလို့ပေါ့နော်အဲ mask ကိုဒီမှာချစ်ထားတဲ့ပုံစံမျိုးလေးပဲလိုက်တယ်ပေါ့နော်ပြီးတော့စပင်ကြတော့အဲ့လိုတူတူလေးတည့်ရဲ့အတိုင်းပဲယောက်ျားလေးဆိုစပင်တူတူလေးပြီးတော့သူ့ရဲ့အနောက်ကပေါ့နော်အနောက်ကစပင်ကြတယ်အဲ့လိုလေးပဲယူလိုက်တော့မယ်ချုပ်ကောင်ပေါ့နော်ပြီးတော့ဒါတွေကတော့ main ကလေးအတွက်ဆိုတော့ယောက်ျားလေးအတွက်တော့မပါဘူးပေါ့နော်ဒါတွေကကျစ်စာမီးရေလိုပါညာဆန်မကပေါ့နော်အများကြီးပဲပေါ့နော်ကဲအင်ဂျီအပတ်သူသွားကြအောင်အင်ဂျီကတော့အော်ရှေ့ဆရာလေးသူကဘယ်တော့ဒီဟာလေးကပုံမိုက်တယ်ဘာဖြစ်လဲဆိုတော့ကိုအဲ့ဒီယောက်ျားလေးဟာအလိုလက်လေးပါပြောင်းသွားပါဘယ်တော့မင်းကလေးဟာဆိုအဲ့လိုဖြစ်လာမဖြစ်လာတော့မသိဘူးဘောနမနီကာအခုမှဆက်ဆော့ပါဘောနော်အကြောင်းတီးခံပေးပါလို့ကဲဒါကြီးကကျတော့မင်းကလေးနည်းနည်းဆန့်သွားတယ်ဘောနော်အဲ့ကြီးကတိတ်မမိုက်ဘူးအကြောင်းမလို့မော်နီကာအရှိဆုံးအဟာလေးပဲယူရင်ကောင်းမလားမသိဘူးဘောနော်အဲ့လေးပဲကောင်းပါတယ်ရှေ့ဆုံးအဟာပဲယူလိုက်တော့မယ်ဘောနော်အဲဒါကြီးကဝါညာဝေးအင်ဂျီလာရေချိုးဝေးဆောင်လာလားမသိဘူးနော်ဒါပဲဖြည့်အဲ့လေးပဲယူလိုက်ပါမယ်အဲ့မှာဘောနော်မော်နီကာပြောတဲ့အတိုင်းပဲအဲ့ပန်းရောင်ကြီးကတော့တိတ်မကြိုက်ဘူးပန်းရောင်ကြီးကမင်းကလေးလေးဆန်နေဘောနော်အကြောင်းအစိမ့်အနှုတ်ရောင်လားပါนุ่นเนี่ยยังไม่ติดวะเนาะแอปโหลขอแล้วไม่ติดอูไอ้อาวายังเนี่ยบีน่าวะเนาะไอ้อะนี่ไปอยู่ยังก็มล่ะไม่ติดอูไอ้อะนี่ไปเลยไปมั้ยแกพนักวะเนาะพนักหนองพี่แล้วเช็ดบัวเช็ดไอ้ก็รอแม่ยังเลยไปไล่ตรงมั้ยแม่ยังเลยล่ะพี่พนักก็จ้ารอมอนิกาอัวบ่บ่พนักไปไล่ตรงมั้ยวะเนาะยกจ้าเล่สั่นอ๋ออแม่เล่ไปไล่มั้ยแม่เล่ล่ะပြန်ဆွေးကြွေးပါရတော့ယောက်ျားလေးနဲ့တော့တိတ်မလိုက်ဘူးနော်ဟိုဘက်တည်းက
ဒီမှာဆိုလို့ရှိရင်လာတိုက်ပုံအင်ဂျီဝင်မယ်ဆိုတော့အဆင်ပြေရောနော်သူကဟောပေါ့ကွက်တီပဲဗောနော်ကဲမိုနီကာဟောပေါ့အရှိဆုံးကဆွဲကျူးလေးပဲလိုက်ပါမယ်အဲ့လေးလာခရစ်ယာန်ပုံစံမျိုးလေးအဲပေါ်လည်းမပေါ်ဘူးကအင်ဂျီနဲ့ကွဲနေရောဗောနော်မပေါ်ဘူးဒါပေမဲ့ယူလိုက်ပါမယ်သူများမြင်တဲ့လူလည်းမြင်ပါဗောနော်ကိုကတော့မြင်ဘူးဒါပေမဲ့ထားလိုက်ပါအဲအရင်ကြည့်လိုင်းပြီးရောဗနော်ကဲမော်နီကာဒီမှာဗနော်လှတဲ့ဟာလေးရှာကြည့်လိုက်အောင်မယ်ဒီမှာတခုဒီဟာမတုံးလိုက်ရတော့ဟောဖြစ်နေဗနော်ကဲထားလိုက်ပါတော့ save လိုက်ပြီဗနော်ကဲမော်နီကာရောအခြား character လုပ်ကြည့်မယ်ဗနော်ဒီခါတော့ main clay လုပ်မယ်ဗောနော်ယောက်ျားလေးပြောရဆိုတော့ main clay main clay ဆိုတော့မနီကာအထင်အဲ့ဟာ character 3ခုပဲယူလို့ရအထင်တယ်အဲ့ကြောင့်ဒီ character ကတော့အရင်လှအောင်လုပ်မယ်ဗောနော်ကဲမော်နီကာသွေးနေအောင်ဟော Wednesday ပုံစံလုပ်ရင်ကောင်းမယ်လို့မော်နီကာသွေးရပါတော့အကြောင်း Wednesday ပုံစံလေးလုပ်မယ်ဗျာနော်ဟိုဘက်ကဟာရတော့အဖိုးတွေအဖွားပုံစံလုပ်ရအောင်ဗျာနော်တခြားလေးလုပ်ပေးထားပါတယ်မြေခုံးမွေးရလည်းမဲရအောင်ဗျာနော်ကဲဟာမော်နီကာတော့ Wednesday ပုံစံပဲလုပ်ရင်ကောင်းမလားဆိုရောသွေးနေဗျာနော်Wednesday ပုံစံမလုပ်ရင်ကောင်းမလားမနီကာကတော့စဉ်းစားနေတော့မော်နော်စပင်ကလာပါယူလို့ရတော့ရမ်းမိုက်ဝိုင်းပေါ့နော်ဒါပေမဲ့ကျန်တဲ့စပင်เนี่ยတိမလှလို့ချစ်စာမီလေးနဲ့အပိုလှတင်တယ်ဒီမှာ black color ရှိ okay အဲ့ဆိုလို့ရှိရင် Wednesday ပုံစံပဲလုပ်လိုက်တော့မယ်ဗောနော်ဘာဖြစ် Wednesday လဲချောပါရဲ့ဆိုတော့ပြီးတော့မျိုးလုံးကြတော့သူက Wednesday ပုံစံတော့တိတ်မမတ်မီဗောနော် eyeliner မဟုတ်လို့မျက်ခုံးအတုတွေတထားလာဘာလဲမသိပါဘူးထားလိုက်ပါတော့ဒီတိုင်းမပါတဲ့ဟာလေးပဲလဲတော့မယ်ဗောနော်ပြီးတော့စပင်ကနောက်ခံသူ့ရဲ့စပင်အနောက်ဗောနော်ဒါပေမဲ့ကောင်းမွားဟိုဘက်ကဟာရရှေးရဟာရဆိုတော့မနီကာယူချလိုက်မှလာတဲ့ဟာလေး
ရမနီကာရောအင်ဂျီပါလေကြောင့်ဘောနောဝနစတေးရဲ့အင်ဂျီအားကြတော့သူကအလိုဘောနောလက်ရှိလားဘယ်လိုမျိုးလဲမသိဘူးဘောနောဒီမှာထင်အထင်တော့လက်ရှိဆိုအဲကြောင့်မလို့လက်ရှိစကက်ရဲ့ဘောနောအဲ့မှာအရန်တူတဲ့စကက်တွေရအတိတ်အဆင်မပြေဘူးအဲကြောင့်မနီကာဟိုကြည်တီကြည်နဲ့နောက်ဆုံးတော့လဲရသွားတယ်ဘောနောကဲဒီမှာတော့မော်နီကာရဲ့တကယ်ချစ်ဖို့ကောင်းတဲ့ Wednesday ဖြစ်သွားပါပြီပြီးတော့ငကက်လေးပါလေးဘောနောတမန်သူ့မှာဆွဲကျိုးမပန်တဲ့တော့ကြောင့်မလားမလို့တော့ပြီးတော့ငကက်ဘောနောငကက်ကပန်လိုက်ပါမယ်ဒါပေမဲ့ Wednesday ကအဲငကက်တော့မပန်တော့မယ်ငြင်းအောင်မဟုတ်တမ်းဘောနောပြီးတော့လကုကွာဝဲလို့ကဆိုအဆင်ပြေပါတယ်ဆိုတော့ Wednesday ကအကြောင်းသူဖြစ်တဲ့အတွက်ကြောင့်မလို့လွယ်အဲ့ဒီလွယ်ဘောနောဒါပေမဲ့အဲ့ black color လို့အဲ့ကသူသူကိုယ်နဲ့ရှင်ကြည့်နေမှာကြီးနေပုံစံမျိုးဖြစ်နေဘောနော်တိတ်မလိုက်ဘူးအဲကြောင့်မလို့ဟိုက brown color ပတ်ဖက်လေးပဲယူလိုက်တယ်ဘောနော်မော်နီကာအထင်တော့ဟိုသူလွယ်ထားတဲ့ဟာဘောနော် brown color လားဘာလည်းမသိဘူးအမဲရောင်လားမသိဘူးမော်နီကာအထင်တော့ brown color ဘောနော်မော်နီကာအထင်ကိုပြောပါကဲဒီမှာတော့အမီးရေပါရှယ်တဲ့မဲ့မော်နီကာအမီးရေမလိုရတဲ့ကြောင့်မလို့မနက်က character လေးရဲ့ Wednesday character ပြပါပြီ။ကဲဒီ video လေးကြည့်ပေးရတဲ့အတွက်အကျဉ်းအများကြီးတင်ပါတယ်။ Like and Subscribe လေးလုပ်ပေးဖို့မေးပါနဲ့နော်။